အားလုံးမင်္ဂလာပါ UK Match Day ရဲ့ Facebook နဲ့ YouTube Channel ကနေကြိုဆိုပါရစေ Champion Pay တက်တဲ့အားလုံးမင်္ဂလာပါဒါဒီကနေ့ရဲ့ဒါဘယ်လိုပြောမလဲအဆီဇင်ကိုအဓိကပံ့ပိုးကူညီပေးတဲ့ One Spark ကိုအထူးပဲကျေးဇူးတင်ပါတယ်တကယ်လို့ One Spark မှာအကောက်ဖွင့်ရှင်လို့ရှင်တော့ UKM ဆိုတဲ့ promo code ကိုသုံးနိုင်ပါတယ်ဆိုတော့အခု Napoli သင်းရဲ့နီးပြားသတိဖြစ်ဘူးနွေးနွေးခန့်ခံထားတဲ့ Antonio Conte ကသူတိတ်ချစ်လာတဲ့သူ့ရဲ့တပည့်ကျော်ဒါ Romelu Lukaku ကိုနံပါတ်1ဦးစားပေးတိုက်စင်မှုဖြစ်အသင်းရဲ့ပိုင်ရှင်တွေကိုတောင်းဆိုလို့ကလပ်ကခွင့်ပြုလိုက်ပြီ Lukaku ကဒါအခုလက်ရှိမှာဒါစီးရီးမှာကျင်လည်နေတဲ့ Chelsea သင်းကပိုင်ဆိုင်ထားတဲ့သူဖြစ်တယ် Antonio Conte က Lukaku ကိုတိတ်သဘောချတာသူရောက်နေရအသင်းတိုင်းမှာ Lukaku ကိုခေါ်တယ်သူ Chelsea မှာရှိတော့ကသူက Lukaku ကိုအရန်လိုချင်တယ် Man United က Alvaro Morata ကိုလိုချင်တယ် United နဲ့ Real Madrid ကြာအဆင်မပြေဘူးအဲ့ချိန်မှာ Chelsea ကလည်း Everton ကနေ Lukaku ကိုခေါ်လို့မရတော့ Lukaku က United ကိုရောက်ပြီးတော့ Morata က Chelsea ကိုရောက်ခဲ့တာအဲ့မှာလည်း Antonio Conte ကတိတ်လို့ချင်တာမရခဲ့ဘူး Inter Milan ရောက်တော့သူတကြောပြန်ခေါ်တယ် Serie A မှာ Champion ဖြစ်တယ်ဆိုတော့အခုသူ့ရဲ့တပည့်ကျော်ကို Inter Milan မှာလက်တွဲခဲ့တဲ့တပည့်ကျော်ကိုအခုဒါလက်ရှိ club ဖြစ်တဲ့ဒီ Napoli အသင်းကိုခေါ်ဖို့လုပ်နေတယ် Lukaku က Serie A club Inter Milan အသင်းနဲ့အောင်မြင်မှုတွေရရှိခဲ့တယ် Inter Milan ကိုအောင်မြင်ခဲ့ပြီး Chelsea ကိုရောက်သွားတယ် Chelsea ကတစ်စင် Inter ကိုပြတ်အငားချတယ်ဒါပေမဲ့ပြီးခဲ့တဲ့လွယာဒီတုန်းက Juventus အပါအဝင်အခြားအသင်းတွေနဲ့ဆွေးနွေးခဲ့လို့ Inter Milan အသင်းကသူတို့ရဲ့မဟာပြိုင်ဘက်နဲ့ဆွေးနွေးတယ်ဆိုတဲ့အချက်ကြောင့် Lukaku ကိုမခေါ်တော့တာဆိုတော့အခု Lukaku က Roma နဲ့တရားစီဖြတ်သန်းပြီးတော့အောင်မြင်ခဲ့တယ်ဒါပေမဲ့ပြဿနာကသူ့ရဲ့ပြောင်းရွှေ့ခြင်းကဒါ Euro 140ပတ်ဝန်းကျင်55တန်းပေါ့လေပေါင်38တန်း Euro 55တန်းပတ်ဝန်းကျင်ရှိတယ် Inter Milan ဒီအသင်းကထွက်ပြီးတော့ Roma ကိုအငှားတော်ကစားတဲ့အချိန်မှာ Roma ကလည်းသူ့ကိုအပြစ်သက်မဝဲဘူးမဝဲတဲ့ကြောင့် Romelu Lukaku က Inter Milan အသင်းဒီ Chelsea အသင်းကိုပြန်လာမယ် Chelsea ကသူ့ကိုပိုင်ဆိုင်ထားတယ်အဲ့ဒီအချိန်မှာဒါ Chelsea အသင်းကသူ့ကိုတေချာပေါက်ရောင်းမယ်လို့အတည်ပြုထားပြီးတော့ပေါင်38တန်းအထိရခြင်းနဲ့ Napoli အသင်းနဲ့ကြားမှာဆွေးနွေးမှုတွေလုပ်တယ်ဆို Antonio Conte ကလက်ရှိနာပိုလီကိုရောက်ကလေးကအသင်းရဲ့ဆကျူရေးရှိအနေနဲ့နံပါတ်1အနေနဲ့သူတို့ဘက်ကအော်စီမန်ထွက်မယ်ဆိုတာသူတို့သိတယ်ဆိုတော့ဗစ်တာအော်စီမန်ကိုရောင်းပြီးတာနဲ့ကျွန်တော်ကိုလူကာကူကိုတော့ပြန်ခေါ်ပေးပါလို့သူတောင်းဆိုတော့နာပိုလီပိုင်ရှင်တွေကလည်း agreement လုပ်တော့ Romelu Lukaku ကအင်တာမီလန်အသင်းနောက် Roma အသင်းပြီးတော့နောက်ထပ် City ဖြစ်တဲ့နာပိုလီအသင်းမှာလက်တွဲခွင့်ရမယ်ဆိုတော့အခုလောလောဆယ်မှာ Chelsea ကလူကာကူကိုဒါတန်း38တန်းမှမရရင်မရောင်းဘူးအိုက်ပြောင်းရွှေ့ခြင်းကသူရဲ့ final ဂိတ်ဆုံးပဲအိုက်ထက်တော့မလျှော့ပေးဘူးနာပိုလီကတော့သူ့ကိုငါတို့အော်စီမန်ကိုအရင်ရောင်းမယ်ရောင်းပြီးလို့ရှိရင်ငါတို့ရအောင်ဝင်မယ်ချယ်ဆီကတော့ငါတို့တတ်မှတ်ထားတဲ့ပြောင်းရွှေ့ခြင်းကိုရအောင်ဒါဝယ်ခြင်းဝယ်ခြင်းငါတို့ကဆော်ဒီအာရေဗျားနဲ့အခြားလီတခုကိုရောင်းမယ်အန်တိုနီယိုကွန်တေကဒါအော်စီမန်ကိုအမြန်ဆုံးရောင်းဖို့တောင်းဆိုထားပြီးတော့ပြီးတာနဲ့ရအောင်ခေါ်ဖို့ပေါ့လေဆိုတော့အခုလောလောဆယ်မှာဒါလက်ရှိနေထားရဒီလက်ရှိမှာဗစ်တာအော်စီမန်ကိုလည်းပြိုင်ဘက်တွေကမဝင်နိုင်ဘူးဖြစ်နေတယ်Euro 130ရိုးချေးစာချုပ်ဆိုချယ်ဆီကအော်စီမန်အပြောင်းရွှေ့ကိုနှုတ်ထွက်သွားပြီဒီနေရာမှာအာဆင်နဲ့ပါရီစ်စင်ဂျာမန်သင်းမဲ့ချန်တယ်ဒီနေရာမှာဗီတာအော်စီမန်ကိုနာပိုလီဘက်ကဘယ်လိုလုပ်လဲဆိုတော့အော်စီမန်ကိုပေးပြီးတော့လူကာကူ plus ပြောင်းရွှေ့ချေသူတို့ဘက်ကတန်း90လောက်သူလိုချင်တယ်ဆိုတော့သူတို့က Euro 130ဆိုတော့လေဗျာ Euro 130ဆိုတာကပေါင်100ကျော်ကျော်လေးပဲရှိတယ်ဒါပေါင်115တန်းပေါ့လေယူရိုတန်း130တော့ကအခုလက်ရှိပေါင်ချင်းနဲ့ဆိုပေါင်တန်း130ဆိုတော့ဒါနာပိုလီကပေါင်တန်း130တန်းယူရိုတန်း130ရိုချင်းရှိတယ်သူတို့ကစားမကိုချက်စီကိုပေးပြီးတော့လူကာကူ plus 90လောက်အနည်းဆုံးလိုချင်တယ်90လောက်ဆိုအဲ့ဒါအကြီးချားပြင်းလူကာကူကိုသူတို့က20လောက်ပဲတတ်မှတ်တယ်ချက်စီကပေါ့ဘူး38တန်းပေါင်ဝင်ချင်းလောက်လိုချင်တော့သူတို့ကလည်း80ကျော်ကျော်လောက်နဲ့ဖြတ်ချင်တယ်ဒါပေမဲ့ Chelsea ကတော့ okay Napoli ရဲ့ကာလမှုကိုတိတ်သဘောမချဘူးသူတို့ကအပိသက်ရောင်းမယ် Lukaku နဲ့ပတ်သက်လို့အငှားခေါ်တာဒီအပိသက်ဝယ်တိုင်းစိတ်ဝင်စားတော့အငှားပြီးပိသက်တွေစိတ်ဝင်စားတော့ဘူးအပိသက်ရောင်းချမယ်အသင်းကိုပဲစဉ်းစားမယ် Antonio Conte ကလည်း Napoli အတွက် Lukaku ကိုခေါ်ပြီးကြိုးစားနေတော့ Osimhen အကြောင်းရွှေ့ပြီးတာနဲ့ Napoli နဲ့ Antonio Conte ရဲ့တောင်းဆိုနေတဲ့ Lukaku ကြာ Chelsea ကနေ City ကိုပြောင်းရွှေ့ဖို့များတယ်ဆိုတော့ Antonio Conte ကသူ့ရဲ့တပည့်ကျော်ကိုအသင်းထဲမှာထပ်ခေါ်ဖို့ကြိုးပမ်းနေပြီးတော့ Romelu Lukaku အသက်30ကို38တန်းတန်း40ဒီပေးကြတယ်ဆော်ဒီကလပ်တွေကတော့ပေးမှာဒါပေမဲ့သူကလည်းဆော်ဒီမှာသွားခြင်းဘူးအီတလီမှာပဲဆက်နေခြင်းဘယ်လိုမြင်ကြလဲ Antonio Conte နဲ့ Lukaku ဒုတိယအခြေထပ်ပြီးလက်တွဲခွင့်ရနိုင်မယ်လို့ထင်တာဘယ်လိုမြင်ကြလဲကိုမတ်မှာဝင်ရောက်မှတ်ချက်ပေးကြပါအားလုံးကျေးဇူးတင်ပါတယ်